မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစ်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီမင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးကင်းလုံးကြုံပြီးစိတ်ချမ်းသာကိုကြမ်းမှရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ဇူလိုင်လ4ရက်နေ့အင်္ဂါနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်မကတော့မှုပါဒီကနေ့ညမှာတော့ NUG အစိုးရနိုင်ငံခြားရေးဝန်ကြီးနဲ့ Timor Leste နိုင်ငံသမ္မတတို့တွေ့ဆုံတဲ့တဲ့နဲ့အတူစစ်ကောင်စီတပ်ဖွဲ့စစ်ကြောင်းထိုးလာတာကြောင့်ခင်ဦးဒေသခံထောင်ချီထွက်ပြေးနေရတဲ့တဲ့အပအဝင်နောက်ဆုံးရပြည်တွင်တဲ့တွေတပတ်တွင်နိုင်ငံတကာတဲ့တွေနဲ့စီးပွားရေးတဲ့တွေကိုနှာစင်ကြမှာပါအရင်နောက်မှာတော့ဗတ်စင်ခန္ဓာတွေအနေနဲ့မက်ချွေမိုးရဲ့လင်းညိုတန်စီစဉ်တဲ့တဘာဝရဲ့လက်ဆောင်အစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးပါတော့မယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်တော်လင်းထပ်ပါအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံရေးဝန်ကြီးဒေါ်စင်မောင်အပါအဝင်ချက်သမရနိုင်ငံဆိုင်ရာကိုယ်စားလှယ်ဦးလင်းတန်နဲ့တီမောလက်စတေးနိုင်ငံသမရဟိုဆေးရာမို့စ်ဟော်တာတို့ဇူလိုင်လ2ရက်နေ့မှာတွေ့ဆုံခဲ့တယ်လို့သိရပါဗျ NUG အစိုးရနိုင်ငံရေးဝန်ကြီးဒေါ်စင်မောင်ဟာတီမောလက်စတေးနိုင်ငံသမရဟိုဆေးရာမို့စ်ဟော်တာရဲ့ဖိတ်ကြားချက်အရမြန်မာနိုင်ငံကိုစားပြုအနေနဲ့အရှိတူမောကိုရောက်ရှိနေချိန်တီမောလက်စတေးနိုင်ငံသမရကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ပုံတူပကြီးကပေးအပ်ခဲ့တယ်လို့သမရဟိုဆေးရာမို့စ်ဟော်တာရဲ့လူမှုကွန်ရက် Facebook မှာဖော်ပြခဲ့ပါတယ် NUG အစိုးရသစ်ဟာအရှိတူမောနိုင်ငံအစိုးရသစ်ကျန်းသစ္စာချိန်ဆိုပွဲကိုတရားဝင်ဖိတ်ကြားခံခဲ့ရတာဖြစ်ပါတယ်ဒါဟာ NUG အစိုးရအတွက်တော့နိုင်ငံတော်အဆင့်အခမ်းအနားတစ်ခုမှာမြန်မာနိုင်ငံကိုစားပြုအစိုးရအဖြစ်ပထမဆုံးအကြိမ်အတိအမှတ်ပြုခံရတာလည်းဖြစ်ပါတယ်စစ်ကောင်စီဟာကုလသမဂ္ဂမှာလည်းကိုစားပြုခွင့်မရအာဆီယံညီလာခံတပ်ခွင့်ပိတ်ပင်ခံခဲ့ရပြီးအနောက်နိုင်ငံတွေရဲ့ဖယ်ကျင်တန်ခတ်ပိတ်ဆို့တာတွေကိုခံထားရတာပါ NUG ကတော့ကုလသမဂ္ဂမှာကိုစားပြုခွင့်ရထားပြီးအမေရိကန်နဲ့ဗြိတိန်အပါအဝင်နိုင်ငံပေါင်း၈နိုင်ငံမှာရုံးခန်းတွေဖွင့်ခွင့်ရထားတာပါတီမောလက်စတေးနိုင်ငံသမရဖြစ်သူဟိုဆေးရာမို့စ်ဟော်တာကမိကွန်းပြောကြတဲ့အခါမှာလဲမြန်မာနိုင်ငံကိုစားပြုတက်ရောက်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မောင်နဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ချက်ပြည်သူသမရနိုင်ငံကိုယ်စားလှယ်ဦးလင်းတန်တို့ကိုထည့်သွင်းနှုတ်ဆက်ခဲ့တာပါအရှိတီမောနိုင်ငံဟာ17နိုင်ငံမြောက်အာဆီယံအရှိတောင်အာရှနိုင်ငံများအသင်းအဖွဲ့ဝင်ဖြစ်ဖို့ကြိုးစားနေတဲ့နိုင်ငံဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်အာဆီယံထိပ်သီးညီလာခံမှာအာဆီယံအသင်းဝင်နိုင်ငံအဖြစ်လက်ခံဖို့ကနဦးဆုံးဖြတ်ခဲ့တာပဲဖြစ်ပါတယ်။စကိုင်းတိုင်းခင်ဦးမြို့နယ်ကလားလူကြီးရွာကိုဇူလိုင်လ3ရက်နေ့ညပိုင်းကစပြီးစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးလာတာကြောင့်ထောင်နဲ့ချီတဲ့ဒေသခံတွေညရင်ချင်းထွက်ပြေးနေရတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးကသတင်းထုတ်ပြန်ထားပါတယ်။ဒေသခံအယောက်3000လောက်ညရင်ချင်းမိမပါပဲထွက်ပြေးနေရတာပါ။ဒေသခံတွေအနေနဲ့ပုံမှန်အနေနဲ့သတိပြုဖို့နဲ့လက်နက်ကြီးလို့ရနေရာတွေကိုသတိထားပြီးတင်းချောင်ချဖို့အသိပေးလိုတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့တာဝန်ရှိသူကဆိုပါတယ်။ကလားလူကြီးရွာအနီးတော်တွင်မှဒေသခံတွေအပြင်ရှားလွင်ထနောင်းကင်ကြီးထနောင်းကင်လေးရောက်သွားအိုင်စရိတ်ကြီးရွာတွေကတက်ကြီးရွယ်အိုတွေကလေးမိခင်တွေအပါအဝင်ကလေးလူငယ်တွေပါထွက်ပြေးတင်းချောင်နေရတယ်လို့သိရပါတယ်ခေဦးမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးတာကြောင့်ဒေသခံတွေမကြခဏထွက်ပြေးတင်းချောင်နေရပြီးပြီးခဲ့တဲ့ဇူလိုင်လ၁ရက်နေ့ကကွန်းတိုင်းကြီးရွာကဒေသခံတို့စစ်ဆောင်ရင်မွေးကြိုက်ခံရပြီးတေဆုံးခဲ့ရတယ်လို့သိရပါတယ်
Right now, Eri Sitan Ha, Altana Juya Goyaja Ma at the Tausi Ayue, and Mudat Ugo Shinabi, Lenang and eight Pepper Bango, Tipi Kerry Adra, Sekutamu Kayuni Arelo, Kayumunate name at Bianjai got Topian Tamari. Eri Sikasi Sitan Ha, Junala Lee and even up by Mali, Kayumunate, Drin Sitan Tony the Adra, Kayumunate and now down to Nate Yatama, she did Juariga, Tida can don't know Joe, Trapi de Shani Jabari. Pagoda and she jan, Chaldrane, Yirashi Munerima, Sikansi Dane, Didagan Gagway, Tapuereja, Nias at Taiwari, Pipoga Vido, Sikansi Tata Salu di Sungerelu, Mibian Dolan Yazuriga Piovari. Solana Nian in Nilega, Chaldran Mune, Tami Ingong Chiva Bago, Lenajune, Picani de Sikansi Dago, Pidu Gagway, Tapuerega, Takaidama. A bianan type wedi Pipoga Elu, Chaldram Mune, Pidu Gagway, Tapue, Tapu Yebo Duga Piovari. Aitabwema, Sikansi Tadali de Somi, Yena U, the Nat G Timan Tayan Yashi Dabari. Ari Sikansi Sejanga, Sona Tonyanigale, Chadukamu, Piantalin Yua Trama, Lena G Simi, Giuari Bago, Taman Picaniajau, Gaway Tapuri Bagale, Taman Takai Jabido, Sikansi Bagat Tigai Mugumdia di Babu. Hirashimin and Malazona Tonyan in Nilebanga, Sikansi Tane Bidu Gaway Tapurija, Taiwe Pian Tampio Bagabari. Taiwai charging the night winning of Shibi, Sigon Si Tapaga, Seuti Songjang, Tigayan Yashi Drule Shijang, Yirashi Mune, Mibin Rinjimiga Piovari. Chaudagane Yirashi Mune, Drin Taiwerima, Sigon Si Baga, Tigay Mugu, Missiman in a Dizzy team of Puna in the Babu. Dabin, Yang Living Mune Male, Sigon Si Dane Piduga Way, Mahame Pubon Tapuerija, Say it in Malia Shirelu Diabari. Nasonya Burin Rigo, Sella Tony Nivari. You must see Gansi Sitago, Selena Dendin Yama, Singapore Achi Site Company, now Tacos at Tacune, Anya by Beha Electronic Limited, B, a Company Roga, Bowing Better Nidil Diavari. You must see Tacos, Selena Dendin Yama, Singapore Company, Lisa Kunaku, Bowing Better Delu, Yama Luku Yi Saya, Gula the Maga, Tugos Lega, Popia Kerina, Aku Nata Company goes at Tacugo, Tama Porto, Rishiara, Piedelu, Popiavari. Danebatalo, Singapore Luda, Amanda Uga, Singapore Soyago, Mimia Yama, Yamane Better. Singapore Soya and Nene, a tree tree called the Yetam Yi, a she you ram you lopo, Mashibulo Bay, Singapore Nanga Zai, Mojiga Pija Tawari. Kaimari Telabo Ma, Titi Yayame, Sonsan Sanji Naibugaro, Yamananga, Drin Selena Tolo Murima, Jag and Balu, but then Nile Surago, the Naibu Adra, Bogong, Weeping, Witchy, Sari, a Tau Talum you, a Dizzy Bo, the Naibu, Josani Delu, Singapore Nanga Zai, Mojiga, Dobian Gede Luk Suari. Singapore Nim Yamaza, a Piana Golden Muha, Natalisa. American dollar leader the man nip pinia she get a look so worrying. On the Ebeso Muha, Yamananga Pumpio Mugo, Tigai Sibi, Yamaludri, a cat carrico, Bobby dot Suyasi Melule, Singapore Nanga Jai, when she got Dubian Towering. Any other by, Baha Electronic Limited B, El Comunigaro, Natown the Sent Nakune, Noem Balagani, Natown the Seto Ibalati, Tala Dema, American Dolan, Adan Jobo, Selena Pisi Rigo, Yama Sitako, Dimbo Yang Chakejo, Justice from Yama Apega, Jonan the Setli and Nima Topian Towering. Any Gagway Mantitana Alma Shire, B. Elga, Yamasigansi Tama, Selena Dune, Nibian Yari, Sella Taupan Yedelu, the Rentopian Jet, the Kuo Dumha Piovari. Any Anagam, Yamasigansi Go, Selena Pisiri Yoni Raha, Sayazumu Api Yaudaja, Nangan Gaga, Tasi Polo, a Delu, Luquin, Lo Shatrine, Nangay, Say Ye, Nila Sanji to Riga Piovari. Did then the town Jobuha, Rashane, Singapore Rosiga, Abye, Deo, Any Anne, Tainangan Rigani, where you get a look popia Tawari. Sigansi Tan, Selena. Nibinari, Lebian Bidaha, Sigansi, Nangataka Yaswim Muri, Julobo, Takusi, the low, Nangataka Luquin, Ludazan Sanamo, Uberego, Matime, me, build up the look, Nanga, a gay catrig up the Jatabari. Celebrate your tiny, a bound lay at the coupier, tiny little dog, Muniga, Corriere, John, and such a mare. Time being a little dog, Satin, Prince Pigaby, a soya usambo, move for a bodyga. Taukame, Chausa, Dome, Lune, Kakake, Sele, Jubani, as a pibari. Sonla Domianiga, Time being, Mahawizia Langonha, Ludo, see with Satin, Prince Pigaby, Gentisa, James Ure, Canago de Alcabari. Shriga Buema and Nayashi get a move for a body, a soya de Puena in Jubamugo, Time Dome, Tina in it, the Zondia Maganga Bay, Beginga, deep you be like that pibari. Time be Maha Wizia Langunga, a pure uniform with Tare Lodo Madwin in air. Time be the rebo, goes up you be met low down when they go, Ute Pansin Yabo, Libi Majagabari.
ဒါပြင်လူငယ်မဲဆန္ဒရှင်တွေရဲ့တခဲနဲ့အားပေးမှုကိုရရှိခဲ့တဲ့ Move Forward Party ဟာဖြူတိုင်းပါတီနဲ့ပူးပေါင်းသွားမှာဖြစ်ပြီးအဲ့ဒီပါတီနဲ့ဟာလွတ်တော်အမတ်နေရာတွေကိုခွဲယူခဲ့ကြပြီးလွတ်တော်ဥက္ကဋ္ဌရွေးချယ်ရမှာလဲတညီတညွတ်တဲ့သဘောတူညီချက်ကိုရယူနိုင်ခဲ့တယ်လို့သိရပါတယ်စီဝိုင်းသတင်းတပုတ်နဲ့ဆက်ချင်ပါတယ်။အိန္ဒိယကအရင်နှစ်ကထက်ပဲဆင်းကုန်35ရာခိုင်နှုန်းကိုပိုပြီးတင်တင်မယ်လို့ထုတ်ဖော်ပြောဆိုပြီးတဲ့နောက်အိန္ဒိယပို့ကုန်မှတ်ပင်နဲ့ပဲဆင်းကုန်ဈေးနှုန်းတွေဒီကနေ့ပြန်လည်မြင့်တက်လာပါတယ်။ရန်ကုန်ဘေးရနာကုန်စည်တိုင်းစီအရာရပ်ပိုင်းအတွက်မှာပဲဆင်းကုန်တန်းကို73သိန်းဝန်းကျင်နဲ့မှတ်ပင်တန်းကို73သိန်းဝန်းကျင်မြင့်တက်လာတာဖြစ်ပါတယ်။အိန္ဒိယစားသုံးသူရေးရာဌာနကအတွင်းဝန်ဖြစ်သူကအိန္ဒိယပဲဆင်းကုန်လိုအပ်ချက်ဖြစ်တင်ဖို့နဲ့ဈေးနှုန်းမြင့်တက်တာထိန်းနိုင်ဖို့အရင်နှစ်ကထက်35ရာခိုင်နှုန်းတန်းကျဲအနေနဲ့ဆက်နှစ်သိန်းခန့်တင်သွင်းမယ်လို့ဆိုထားပါတယ်မြန်မာကုန်တွေရဲ့ဈေးကစားနိုင်ဖို့တိုးလောင်းထားတဲ့အတွက်ကြောင့်အိန္ဒိယမှာပဲဆင်းလုံးမြင့်တက်နေတာလို့အိန္ဒိယဘက်ကဆိုထားပြီးလက်ရှိမိုးရာသီစတင်ပြီဖြစ်လို့ဆက်လက်တိုးလောင်းထားနိုင်ခြင်းရှိမှာမဟုတ်ဘဲတင်သွင်းမှုတိုးတက်လာတဲ့အခါအိန္ဒိယဒေသတွေပဲဆင်းကြလာမယ်လို့အိန္ဒိယစားသုံးသူရေးရာဌာနမှတာဝန်ရှိသူကပြောပါတယ်မတ်ပဲနဲ့ပဲဆင်းကုန်တွေကိုအခြားနိုင်ငံတွေကစားသုံးမှုမရှိဘဲအိန္ဒိယနိုင်ငံကသာလိုအပ်ချက်ရှိနေတာဖြစ်လို့မြန်မာအနေနဲ့အိန္ဒိယကိုသာရောက်ချရမှာဖြစ်ကြောင်းပြောဆိုထားပြီးအခုလိုပြောကြားပြီးတဲ့နောက်မြန်မာဘက်ကတင်ပို့အိန္ဒိယပို့ကုန်ပေးစင်းတို့မြင့်တက်သွားခဲ့တာဖြစ်ပါတယ်။လက်ရှိအိန္ဒိယနိုင်ငံကိုမြန်မာအပါအဝင်အာဖရိကအရှေ့ပိုင်းနိုင်ငံတွေကပဲတန်ချင်း9သိန်းနီးပါးတင်သွင်းထားပြီးဖြစ်တယ်လို့သိရပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးသွားခဲ့တာပါ။ဆက်လက်ပြီးပြည်တွင်းသတင်းလာရင်းနဲ့အတူဘက်စင်ကနာတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကပြပြပေးသွားမှာပါ။တရုတ်နိုင်ငံရဲ့ကြောင်မီးသွေးစက်ရုံတွေကသူ့ရဲ့ရာသီဥတုရေမှန်းချက်နဲ့ကွဲလွဲနေကြောင်း EU အရာရှိပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကမ္ဘာကြီးပူနွေးလာမှုကိုတိုက်ဖျက်ဖို့တရုတ်နိုင်ငံရဲ့အလန်းကျယ်တဲ့ရေမှန်းချက်တွေနဲ့၎င်းရဲ့ကြောင်မီးသွေးသုံးဓာတ်အားပေးစက်ရုံတွေဆက်လက်တည်ဆောက်နေမှုကြားမှာကွဲလွဲမှုတွေရှိနေကြောင်းဥရောပသမဂ္ဂရဲ့ရာသီဥတုဆိုင်ရာထိပ်တန်းတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။ဥရောပကော်မရှင်ဒုဥက္ကဋ္ဌ Francis Timmermans ကတရုတ်နိုင်ငံအနေနဲ့လမ်းကြောင်းမှန်အတိုင်းသွားဖို့ဆန္ဒရှိမယ်လို့ယုံကြည်ကြောင်းပေကျင်းဆိုရာကိုပြောကြားခဲ့ပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲကြောင်မီးသွေးသုံးဓာတ်အားပေးစက်ရုံတွေပိုများလာတယ်ဆိုတာလည်းအမှန်ပါပဲ။အဲ့ဒါကစန့်ကျင်ဘက်လို့ထင်ပါတယ်လို့ Timmermans ကစင်ဝါတက်တို့မိန့်ခွန်းအတွင်ပြောကြားခဲ့ပါတယ်။တရုတ်နိုင်ငံဟာကာဗွန်ဒိုင်အောက်ဆိုက်ကဲ့သို့သောရာသီဥတုပြောင်းလဲမှုကိုဖြစ်ပေါ်စေတဲ့ဖန်လိုရင်ဓာတ်ငွေအကြီးမားဆုံးထုတ်လွှတ်တဲ့နိုင်ငံဖြစ်ပြီးသူ့ရဲ့ထုတ်လွှတ်မှုလျှော့ချရေးဆိုင်ရာဂရီကဝတ်တွေဟာကမ္ဘာအပူချိန်မြင့်တက်လာမှုကို2ဒီဂရီဆယ်စီယပ်စ်အောက်ထိန်းထားဖို့မဖြစ်မနေလိုအပ်ပါတယ်။ဒါပေမဲ့တရုတ်ဟာပြီးခဲ့တဲ့နှစ်က၎င်းရဲ့လျှက်စစ်ဓာတ်အားထုတ်လုပ်မှုရဲ့60ရာခိုင်နှုန်းအတွက်ကြောင်မီးသွေးကနေထုတ်လုပ်ခဲ့ပါတယ်။ထိုင်ဝမ်ကဒုံးကျည်စမ်းသပ်ပြစ်လွတ်မှုပြစ်လွတ်ခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ထိုင်ဝမ်ဟာသူ့ရဲ့နှစ်ရက်ကြာဒုံးကျည်စမ်းသပ်ပြစ်လွတ်မှုကိုကျွန်းရဲ့နှစ်စဉ်အကြီးဆုံးစီရေးလေ့ကျင့်မှုမတိုင်မီဇူလိုင်လ3ရက်တနင်္လာနေ့ကစတင်ခဲ့ပြီးသူ့ရဲ့ပိုင်တဲ့အဖြစ်တောင်းဆိုနေတဲ့တရုတ်နိုင်ငံကိုဆန့်ကျင်ရန်ပြင်ဆင်မှုတွေအရှိန်မြှင့်လှုပ်ဆောင်ခဲ့ပါတယ်။ထိုင်ဝမ်ပြည်သူ23သန်းဟာတရုတ်ရဲ့ကျူးကျော်ရန်ချင်းချောက်မှုအောက်မှာနေထိုင်နေကြရပြီးဘေကျင်းအစိုးရကဒီမိုကရက်တစ်ကျွန်းကိုမိမိပိုင်တဲ့ဒစိတ်တစ်ပိုင်းအဖြစ်သတ်မှတ်ထားကာတနေ့မှာအင်အားသုံးသိမ်းယူဖို့ကြိုးဝါထားပါတယ်။လက်တွေ့ကြမှုကိုအခြေခံပြီးကာကွယ်ရေးစစ်ဆင်မှုကိုမြှင့်တင်ဖို့ရည်ရွယ်တဲ့စီးရေးလေ့ကျင့်မှုအတွင် American လို့ TOW-2A တင်ကားဖြတ်ဒုံးကျည်များကိုတနင်္လာနေ့ကပြစ်ခတ်ခဲ့ကြောင်းကာကွယ်ရေးဝန်ကြီးဌာနပြောခွင့်ရဆန်းလီဖန်းကပြောကြားခဲ့ပါတယ်ဒီလိုလေ့ကျင့်မှုတွေရှိမှစစ်အတွဲမှာမိမိတို့စစ်တီတွေရဲ့ယုံကြည်မှုနဲ့စွမ်းရည်တွေရှိနိုင်ပြီးတိုင်းပြည်ကိုကာကွယ်ဖို့သူတို့ရဲ့တာဝန်ကိုကျေပွန်အောင်ထမ်းဆောင်နိုင်ပါပါလို့သူကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်တရုတ်နိုင်ငံဟာပြီးခဲ့တဲ့နှစ်အတွင်းတိုင်ပေအနီးတစ်ဝိုက်မှာအ धिक စီးရေးလေ့ကျင့်မှု2ကြိမ်ပြုလုပ်ခဲ့ပြီးနောက်တိုင်ပေနဲ့ဘေကျင်းအကြားဆက်ဆံရေးတင်းမာနေချိန်မှာအခုလိုဒုံးကျည်ပြစ်ခတ်လေ့ကျင့်မှုတွေထွက်ပေါ်လာခြင်းဖြစ်ပါတယ်။အပူလိုင်းဖြတ်တန်းမှုကြောင့်ဗီယက်နမ်လယ်သမားတွေအမောင်ထဲမှာကောက်ဆိုင်နေကြရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စဘာဆိုင်တောင်သူထရန်ဒီလန်တယောက်နေဘတ်မှာစိုးရွားတဲ့အပူဓာတ်မကြောက်မီအပီးတတ်နိုင်ဖို့စိတ်အားထက်သန်စွာနဲ့မှောင်မဲနေတဲ့မနေ့3နာရီမှထပြီးကောက်ဆိုင်နေရပါတယ်။
ဒီနေ့အတွင်းအရှိတော်အာရှနိုင်ငံတွေနဲ့တောင်အာရှနိုင်ငံတွေမှာအပူလိုင်းပြတ်တမ်းမှုကြောင့်နေအပူချိန်စန့်ကျင်တဲ့မြန်မာကပ်ပြီးဗီယက်နမ်မြောက်ပိုင်းနဲ့အလဲပိုင်းရှိမကြီးမတွန်းနိုင်တဲ့လေသမားတွေဟာအမောင်းထဲမှာကောက်ဆိုင်တဲ့နေကိုတုံးလာကြပါတယ်။ကျောပေါ်ကိုနေအောင်တက်ရိုက်ကြပြီးလေတွေကရေပူချိန်ကမျက်နာကိုဟက်နေတဲ့အချိန်မှာစပါးဆိုင်ရာခတ်ပါတယ်လို့အသက်40ခုနှစ်အရွယ်လမ်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကိုတင်ဆက်ပေးပါရမယ်။ကျွန်တော်လင်းထပ်ပါ။နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်တော်လင်းထပ်ပါ။လင်းရောင်နဲ့လယ်ထဲမှာကောက်ပင်တချို့ကိုထိုးဆိုင်လိုက်ပါရယ်။လမ်းရဲ့နေသူအသက် 60နှစ်နဲ့အရွယ်လယ်ထဲမှာအလုပ်လုပ်ပြီးမနေ့တုံးနာရီကနေ9နာရီအထိလယ်ထဲမှာအလုပ်လုပ်ရတာပိုပြီးပင်ပန်းတယ်လို့ငုယင်တီဟန်ကပြောပါရယ်။ ကိုနွေးမှတင်ဆက်တဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြကြရပါဆက်လက်ပြီးတော့ပြည်တွင်းသတင်းတော်တွေကိုဆက်လက်နားဆင်ရမှာပါပဲခူးတိုင်းအနောက်ချမ်းလက်ပံမြို့စီးပြူကုန်းတိုက်နယ်ရဲစခန်းနဲ့လောင်စာဝိုင်းတိုက်ခိုက်ခံရပြီးရဲတပ်ချက်အုပ်နဲ့ပြူစောတိအုပ်တွေဆုံးပြီးတဲ့နောက်အရတားပြည်သူ၈ဦးထပ်မင်းကိုစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေကမစီမာကိုပြောပါရယ်လက်ပံမ
ကိုစိုးနိုင်ထွန်ဦးမြင့်ကျိုင်သားဖနဲ့မဝီဆိုးဆိုသူအပါဝင်အခြားပြည်သူတွေကိုဇွန်လ9ရက်နေ့ညပိုင်းမှာစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။လက်ပံမြို့ဒေသခံသူကခုလိုပဲပြောပါတယ်။စစ်ကောင်စီအတွက်ဗန်ဒန်ငွေရှာဖွေရေးတာဝန်ယူထားတဲ့ခမုံစိတ်ကျွေးရအောင်စုကြီးကောင်းရွာကပြူကောင်းဆောင်တင်းစောဦးကဦးဆောင်ပြီးတော့ဒီစစ်ကောင်စီတပ်သားတွေနဲ့အတူလိုက်ပြီးဖမ်း
ဆောင်သွားတယ်ဆိုတာကိုတော့မဇီမာကဆက်လက်စုံစမ်းနေစေဖြစ်ပါတယ်။လက်ဗရန်မြို့မှာဇွန်လ1ရက်ည10နာရီခန့်ကဇီးပြူကုန်းတိုက်နယ်ရဲစခန်းနဲ့ရဲစခန်းအနီးမှာရှိတဲ့ဘူတောင်ကြားကလောင်ကစားဝိုင်းကို PDF တက်ရင်3832တက်ခွဲ4ရွှေတန်းမြေ PDF နဲ့ The Century မဟာမိတ်ပူပေါင်းအဖွဲ့ကတပြိုင်နက်ပစ်ခတ်တိုက်ခိုက်ခဲ့ကြပြီးရဲတက်ချက်ကြီးတဦးနဲ့ပြူစောတိဆိုသူတဦးစုစုပေါင်း4ဦးသေဆုံးခဲ့ပါတယ်။အဲ့တိုက်ခိုက်မှုဘီကနေစတင်ပြီးတော့လက်ဗရန်မြို့မှာအစစ်ဆေးတွေတင်းကျပ်နေပြီးတော့အခုလိုအရက်သားပြည်သူတွေဖမ်းဆီးခံရတာဖြစ်ပါတယ်။အလားတူမင်းလာမြို့နယ်မှာလည်းဇွန်လ30ရက်နေ့ကငလာဆန်းကျေးရွာအုပ်ချုပ်ရေးမှူးဦးလာမြင့်နဲ့ဇရင့်မြောင်ကျေးရွာစိုက်ပျိုးရေးဘဏ်အတွင်းမှဦးမြင့်ထေတို့အုပ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပစ်ခတ်ခဲ့ပြီးနေရာမှာပဲတည်ဆုံခဲ့ပါတယ်။အဲ့နောက်မင်းလာမြို့နယ်ဇရင့်မြောင်ကျေးရွာကအရက်သားပြည်သူ၃ဦးကိုလည်းရောက်ဖမ်းဆီးသွားတယ်လို့ဒေသခံကပြောပါတယ်။မင်းလာမြို့နယ်မှာဖမ်းဆီးခံသူ၃ဦးကိုအမည်နဲ့အသေးစိတ်အချက်လက်ကိုတော့မရှိမအနေနဲ့ဆက်လက်စုံစမ်းနေစေဖြစ်ပါတယ်။တာယာဝတီခရိုင် PDF တပ်ရင်း3832ပြန်ကြားရေးတာဝန်ခံတူကအခုလိုပဲပြောပါတယ်။အဓိကကတော့ PDF တွေကိုဖမ်းလို့မနိုင်လို့ပြည်သူတွေကိုဖမ်းတာမကြောက်ကြောက်အောင်လုပ်တာပေါ့ဗျာ။အစ်စ်ဆေးလဲကျန်းနေပါတယ်။စစ်ကောင်စီနေနဲ့ဘကိုးတိုင်းအနောက်ဘက်ချမ်းမှာအခုလိုပြစ်ခတ်ခံရတာတွေနဲ့ပောက်ကွဲတာတွေဖြစ်ပွားပြီးတဲ့အချိန်တိုင်းမှာဖြစ်စဉ်နဲ့ပတ်သက်မှုမရှိတဲ့အရက်သားပြည်သူတွေကိုဖမ်းဆီးလို့ရှိတယ်လို့လည်းသူကဆိုပါတယ်။ပြီးခဲ့တဲ့ဧပြီလ22ရက်နေ့ကလည်းလက်ဗရန်မြို့နယ်ရဲစခန်းတရားရုံးနဲ့မြို့နယ်အုပ်ချုပ်ရေးမှူးရုံးတို့ရှိတဲ့လမ်းစုံမှာ Transformer နီးဘုံးတွေ့ရှိတာကြောင့်စစ်ကောင်စီတပ်ကအရက်သားပြည်သူ6ဦးကိုဖမ်းဆီးသွားခဲ့တာပါ။ဒါပြင်ဧပြီလအတွင်းအုတ်ဖို့မြို့နယ်မှာလည်းမြို့မရဲစခန်းတိုက်ခိုက်ခံရပြီးတဲ့နောက်အရက်သား10ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားခဲ့ပါသေးတယ်။စကိုင်းတိုင်းမှာဒေါင်းတမန်လေကြောင်းစစ်စင်အဖြစ်စစ်ကောင်စီစစ်ရေးပစ်မှတ်တွေကိုရှာထူဝနီးပညာ3တိုက်ခိုက်ရေးမောင်းသူမိတ်လင်းအသေးစားတွေအသုံးပြုပြီးတိုက်ခိုက်မှုတွေတောက်လျှောက်လှုပ်ဆောင်နေပါတယ်။အဲဒီတရင်ပေးပို့ချက်ကိုတော့မြတ်သူရာကပေးပို့ထားပါတယ်။နာစင်ပါရှင်စကိုင်းတိုင်းအတွင်းမှာဇွန်လ25ရက်နေ့ကစတင်ပြီးဒေါင်းတမန်လေးချောင်းစစ်စင်ရေးအဖြစ်စစ်ကောင်စီရဲ့စစ်ရေးပြမှတ်တွေကိုရှားထူရောနီးပညာသုံးတိုက်ခိုက်ရေးမောင်းသူမဲ့လေးရင်သေးစားတွေအသုံးပြုပြီးတိုက်ခိုက်မှုတွေတောက်လျှောက်လှုပ်ဆောင်နေတယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးတပ်ဖွဲ့ CDS ဆိုရန်အဖွဲ့ခေါင်းဆောင်ကိုနွေဦးကမြစည်းမကိုပြောပါတယ်။ကျွန်တော်တို့ဒီဘောပေါ့ဟိုဒီတက်တန်တော့ဒီတစ်ပတ်ဆက်အတွင်းပေါ့ဗျာဒီတစ်ပတ်ဆက်အတွင်းမှာပြောချင်တာကျွန်တော်တို့6လပိုင်း25ရက်ကနေပြီးတော့တက်တိုက်လုပ်လိုက်တာပေါ့ဗျာ။ရှင်းပိုင်းနဲ့တော့လုပ်နေတယ်။ဒါမှမဟုတ်ဒီနေ့ဟိုနှစ်ရက်နေ့ထိကတက်တိုက်ပေါ့ဗျာ။အဲ့တော့ကျွန်တော်ဒီ25ရက်နေ့6လပိုင်း25ရက်နေ့ကျွန်တော်မြောင်မြို့မှာစခန်း
အဲ့ဒါတော့ကျွန်တော်တို့ဒုံး20နဲ့3ချိန်ပေါ့ဗျာအဲ့ဒါချတယ်အခုကျွန်တော်28ရက်နေ့မှာကြာတယ်ကျွန်တော်တို့ကြောက်ရွံ့ပထမဆက်ချတယ်အတုံးပိန်ကနေကြာတယ်ကျွန်တော်တို့ကြောက်ရွံ့ပထမကဘုံတော့ပြီးနဲ့ဆက်ချတယ်နော်မနေ့ကဇူလိုင်လ2ရက်နေ့မှာလေမြင်းမူမျိုးပေါ်ကမြို့မရဲစခန်းထွေအုပ်ယုံစတဲ့စည်ရေးပြမှတ်တွေကိုတောင်းတမန်လေးချောင်းစစ်စင်ရေးအဖြစ်မောင်းသူမဲ့လေးငယ်တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ကိုနွေဦးကဆိုပါတယ်မနေ့ကတော့ကျွန်တော်တို့ဒီ680တန်းဘုံနှစ်လုံးပေါ့နော်နှစ်လုံးကဒီမြို့သမူးအိမ်ပေါ့မြို့သမူးအိမ်ကိုတော့ချတယ်နောက်ထပ်680တန်းဘုံနောက်ထပ်နှစ်လုံးကထွေအုပ်ယုံကိုချတယ်အဲ့ဒီချိန်မှာပထမဘုံတစ်လုံးချတဲ့ချိန်မှာတော့ချောက်ပြီးဖြစ်တယ်ไอ้พอดีเลยเก็บได้เอาชอบไล่เก็บได้อ่ะเนี่ยก็เราจะต้องชะเราต้องชะได้ทีมาถึงเนี่ยเก็บได้เราจะไปเก็บแค่ชะได้คําว่าเนี่ยกูลงมาไม่ติดหรอกติดแต่ไม่ชิดหรอกนะแต่อะแล้วก็ตัวนี้ลงมาก็ซื้อเนี่ยป่ะเนี่ยผมว่าเราเนี่ย3หมายแล้วกว่าตะกวานี่ย่าတော့มาโอ้โหสุดๆดีไลน์นี่ย่าเนี่ยก็กูเล่มมาส่วนเนาะอกลงว่าบาดามันไม่ติดจ้ะพอตัวนี้ก็ตาเจราไปตัวนี้ดังนั้นนี่มีอยู่ในมาတော့หว่าลงย้อนย่าละโอเคဒီလိုတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေမှာထိခိုက်သေဆုံးမှုတွေရှိပေမဲ့စင်းအတိတ်ကြကိုရယူနိုင်ခြင်းမရှိသေးဘူးလို့ကိုနွေဦးကဆက်ပြောပါတယ်။ရှားထူရောနှိပညာသုံးတိုက်ခိုက်ရေးမောင်းသူမဲ့လေရင်အသေးစားလေးတွေဟာပုံမှန် drone တွေထက်နှိပညာမြင့်မားပြီး drone ပစ်ချတဲ့လက်နက်တွေနဲ့ပစ်ချလို့မရတာကြောင့်တိုက်ခိုက်ရမှာပုံမထိရောက်မှုရှိတယ်လို့ကိုနွေဦးကဆိုပါတယ်။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်စနိုင်ပါပြီ စကိုင်းနိုင်မှာထောင်းတမန်လေးချောင်းဆွစဉ်အကြောင်းကိုကိုမြတ်သူရာကပြပြသွားခဲ့တာပါအခုဆက်လက်ပြီးတော့ဒီကနေ့ညနေ9နာရီထိနောက်ဆုံးရရွှေစင်းနှုံငွေစင်းနှုံနဲ့ကုံစင်းနှုံတွေကိုမမေသူကပြပြပေးသွားမှာပါဒီနေ့အတွက်နောက်ဆုံးရငွေလေးလေးနှုံတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်စေ2100ကျပ်ပြပရောက်လုံသားလာစာနှုံ2885ကျပ်ပြင်ပပေါက်စေ3056ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စေ1553ကျပ်ပြပရောက်လှုပ်သားလာစာနှုန်း2134ကျပ်ပြင်ပပေါက်စေ2265ကျပ်ဥရောပဒရူရိုကိုစစ်ကောင်စီတက်မှတ်စေ2285.6ကျပ်ပြပရောက်လှုပ်သားလာစာနှုန်း3140ကျပ်ပြင်ပပေါက်စေ3335ကျပ်ထိုင်းတဘက်ကိုစစ်ကောင်စီတက်မှတ်စေ 59.61 ကျပ်ပြင်ပပေါက်စေ 88.3 ကျပ်မလေးရှားဒရင်ကစ်ကိုစစ်ကောင်စီတက်မှတ်စေ 449.62 ကျပ်ပြင်ပပေါက်စေ 656 ကျပ်ပေါက်စေရှိပါတယ်ဖော်ပြပါငွေလဲလဲနှုံတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုစစ်ကောင်စီတက်မှတ်စေ22,5500ကျပ်ရွှေကုန်တဲ့အတင်းတက်မှတ်စေ22,5500ကျပ်ပြင်ပပေါက်စေ31,900ကျပ်15ပိတ်ရီတစ်ချက်သားကိုစစ်ကောင်စီတက်မှတ်စေ23,118ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စေ23,118ကျပ်ပြင်ပပေါက်စေ30ကျပ်ပေါက်စေရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစည်းနှုံတွေကတော့ဒီဇယ်တလီတာကို1940ကျပ်ပရီမီယံဒီဇယ်တလီတာကို2020ကျပ်အောက်တိန်92တလီတာကို1955ကျပ်အောက်တိန်95တလီတာကို2080ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီသတ်မှတ်ဈေး4,950ကျပ်ပြင်ပပေါက်ဈေးမှာတော့900ကျပ်ကနေ1,000ဝန်းကျင်ကြာဈေးပေါက်နေပါတယ်။
အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်ရွှေဈေးငွေဈေးနဲ့ကုန်ဈေးနှုန်းတွေကိုမမေသူကပြပြသွားခဲ့တာပါနောက်ထပ်အစီအစဉ်တစ်ခုအနေနဲ့ဒီကနေ့ရဲ့သတင်းသုံးသပ်ချက်ကိုကိုလင်းထက်ကပြပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ရဲ့သတင်းသုံးသပ်ချက်အနေနဲ့ပြည်သူလူထုရဲ့အမုန်းကြင်စာကစစ်ကောင်စီခေါင်းဆောင်အပေါ်မှာတည်ရောက်မှုရှိနေလားဆိုတဲ့ခေါင်းစဉ်နဲ့ပြောပြပေးပါမယ်။ဇွန်လ3ရက်နေ့က68နှစ်ပြည့်သွားတဲ့အာဏာသိမ်းခေါင်းဆောင်မင်းအောင်လှိုင်ရဲ့မွေးနေ့ကိုရည်ရွယ်ပြီးစမ်းချောင်းပင်မတပိတ်ကခွေးစစ်မိဆာနှင်ပွဲကျင်းပပွဲပြုလုပ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီစစ်ခွေးမိဆာနှင်ပွဲကိုရန်ကုန်မြို့တနေရာမှာပြုလုပ်ခဲ့တာဖြစ်ပြီးတော့ပေရင်ရရယုံကြည်တဲ့အာနာသိန်းစစ်ကောင်စီခေါင်းဆောင်ကိုစိတ်တပိုင်းဆိုင်ရာရတော်လန်တိုက်ခိုက်လိုက်တာဖြစ်တယ်လို့စမ်းချောင်းပင်မတပိတ်စစ်ချောင်းဥက္ကဋ္ဌကဆိုပါတယ်။အာနာသိန်းစစ်ခေါင်းဆောင်ရဲ့ယနေ့ကြောက်ရောက်တဲ့မွနီကစပြီးတော့ဂျိုးစိုးတွေဝင်စေပြီးအကြမ်းဖက်စစ်တပ်အမြန်ညှုံချုပ်အောင်စစ်ခွေးမိဆာနေပွဲကိုအထူးအစီအမံပြုလုပ်ပြီးဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။မနေ့ကကြောက်တဲ့အာနာသိန်းစစ်ကောင်စီခေါင်းဆောင်ရဲ့မွနီပွဲကိုကျိုးစိုးတွေဝင်စီပြီးအကျန်းဖက်စစ်တပ်အမြန်ညုံချုပ်အောင်စစ်ခွေးမိဆာနှင်ပွဲကိုအထူးစီမံတွေပြုလုပ်ပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။စမ်းချောင်းပင်မတပိတ်ကပြုလုပ်တဲ့စစ်ခွေးမိဆာနှင်ပွဲမှာပြုလုပ်ထားတဲ့အစီမံအုံငပြောပွဲမှာဖျောင်းနိုင်ပြီးထွန်းထားပြီးတော့အနီအောင်စလုံးနဲ့ရေးထားတဲ့စစ်ခွေးမိဆာနှင်ပွဲဆိုတဲ့စလုံးရှိမှာဇူလိုင်3ပွားတောင်းလိုင်သားအသေးစုနဲ့တေပါစီသားဆိုတဲ့စာတန်းကိုထောင်ထားတာတွေ့ရပါတယ်။တော်လိုင်းရာစုတွေကလည်းအာနာသိန်းစစ်ကောင်စီကောင်းဆောင်ရဲ့မွေးနေ့ကိုရွယ်ပြီးဇွန်လ3ရက်နေ့ကရန်ကုန်မှာလှုပ်ရှားမှုများစွာပြုလုပ်ခဲ့တဲ့အပြင်မွေးနေ့ဆုတောင်းအဖြစ်ကျင်းစာတိုက်တာကျင်းငယ်ရင်နဲ့သူ့မျက်နှာပါတဲ့ဓာတ်ပုံကိုစွတ်စေတာသူ့ဓာတ်ပုံကိုဖက်နှက်တွေနဲ့နင်းချီတာတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။မြန်မာပြည်ကဆရာနာရှင်အဆက်ဆက်ဟာဗီရင်ရေရီယာကိုအလွန်ကျွံ့ယုံကြည်ကြပြီးတော့အာနာတီမြေကြီးအတွက်မကြာခဏဗီရင်မေရေရီယာချီတာတွေပြုလုပ်လို့ရှိပါတယ်။အာနာရှင်ခေါင်းဆောင်ဟောင်းပူဂျုံမူကြီးတန်းရွှေလက်ထက်မှာဆိုရင်သူ့မွေးနေ့ကိုဘသူမှမသိရအောင်လျှို့ပတ်ထားခဲ့တာဖြစ်ပါတယ်။သူတို့ကိုပြည်သူကမုံတီးနေတယ်ဆိုတာသိကြတဲ့အတွက်အစီအမံတစ်ခုခုမလုပ်နိုင်အောင်လျှို့ပတ်ထားတယ်လို့မြင်ပါတယ်။ဘေးရင်ရေရာတွေသာမကပဲနမိတ်တို့တပောင်တို့ကိုလည်းအဲ့ဒီအာနာရှင်ခေါင်းဆောင်တွေကယုံကြည်ကြပါသေးတယ်။အခုလက်ရှိစစ်ကောင်စီခေါင်းဆောင်တိုင်းပြည်အာဏာကိုမတရားသိမ်းယူတဲ့အချိန်မှာတတိုင်းပြည်လုံးအနှံ့ဆန္ဒထုတ်ဖော်ကြတော့လေလူသွားလမ်းပေါ်တွေမှာစစ်ကောင်စီခေါင်းဆောင်ရဲ့မျက်နှာဓာတ်ပုံတွေကပ်ပြီးဖက်နှက်နဲ့နင်းချီတာမျိုးပြုလုပ်ခဲ့ကြပါတယ်။ဒါတွေဟာအာဏာသိမ်းစစ်ကောင်စီခေါင်းဆောင်ကိုပြည်သူတွေဘလောက်ထိမုန်းတီးနေတယ်ဆိုတာကိုပြသရာရောက်ပါတယ်။ရန်ကုန်လိုနေရာမှာစစ်ကောင်စီရဲ့အဖမ်းဆီးတလောက်ကြမ်းတမ်းနေတဲ့ကြားကလှုပ်ရှားမှုတွေစန့်ကျင်ဆန္ဒပြမှုတွေကိုယာရင်ရတယ်လို့လုပ်နေတာဟာပြည်သူတွေကစစ်ကောင်စီကိုလုံးဝမလိုလားဘူး။အာနာရှင်ကိုစန့်ကျင်ဖို့တွေးမအေးဘူးဆိုတာကဘာကသိရအောင်ပြသနေတာပဲဖြစ်ပါတယ်။ဇွန်လ9ရက်နေ့ကဒေါန်ဆန်းစုကြည်မွေးနေ့မှာပြုလုပ်ကြတဲ့ပန်းတပိတ်ကိုလိုက်လံဖန်းစီပိတ်ဆိုတာပန်းဆိုင်တွေကအစမဖွင့်ရဲတာကိုအားလုံးသိရှိကြပြီးဖြစ်ပါတယ်။ဇွန်လ3ရက်နေ့ကကြောက်တဲ့စစ်ကောင်စီခေါင်းဆောင်ရဲ့မွေးနေ့မှာဆိုရှယ်မီဒီယာအသုံးပြုတဲ့မြန်မာပြည်သူတွေဟာကိုနီးကိုဟန်နဲ့စစ်ကောင်စီခေါင်းဆောင်ကိုလှောင်ပြောင်တယောတာမျိုးတွေပြုလုပ်ကြတာလည်းတွေ့ရပါတယ်။နိုင်ငံတော်တိုင်းမင်ငံပုတ်ကူတော်ဆန်းစုကြည်ရဲ့မွေးနေ့နဲ့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ရဲ့မွေးနေ့နှစ်ခုဟာရှေ့စဉ်နောက်စဉ်လိုဖြစ်နေပေမဲ့လုံးဝအကွာခြားကြီးကွာခြားလာပါတယ်။တောင်ဆန်းစုကြည်မွေးနေ့မှာပြည်သူတွေကကြမ်းပါစေကြောင်းအသက်ရှည်စေကြောင်းဆုတောင်းပေးကြပြီးတော့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်မွေးနေ့မှာတော့ရွန်ရှာဆက်ဆုပ်စရာတရဝါတကောင်လိုသဘောထားပြီးအသေးစိုးနဲ့အမြန်သေးဖို့ဆုတောင်းကြတာပါ။စမ်းချောင်းပင်မတပိတ်ကပြုလုပ်တဲ့အစီအမံနဲ့စစ်ခွေးမိဆာနေပွဲဟာစစ်ကောင်စီခေါင်းဆောင်အပေါ်တိုက်ရိုက်ထိခိုက်မှုမရှိရင်တောင်အ ਨੇ ဆုံးတုံလုံးချောက်ချားစရာစိတ်သက်စစ်စင်ရေးတည်းဖြစ်စီတယ်ဆိုတာငင်းစရာမရှိပါဘူးပြည်သူလူထုရဲ့အမုန်းနဲ့ကျင်စာကြောင့်ဘေးရင်ရေရာယုံကြည်တဲ့အာဏာသိမ်းစစ်ကောင်စီခေါင်းဆောင်အပေါ်မှာတက်ရောက်တဲ့ဆိုတာအခုချိန်ထိတိုင်းပြည်ကိုတည်ငြိမ်အောင်မထိန်နိုင်သေးပဲတဖြည်းဖြည်းပေါင်းကျင်းလာတာကိုကြည့်ုံနဲ့သိနိုင်ပါကြောင်းဖော်ပြပေးလိုက်ရပါတယ်ခင်ဗျာမြစီမရေဒီယိုရဲ့သတင်းသုံးသပ်ချက်အစီအစဉ်ကိုကိုလင်းထက်ကနေပြောပြသွားခဲ့တာပါအခုကတော့အပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့မက်ရွှေမိုးရဲ့လင်းညိုတဲ့အစီအစဉ်ကိုနားဆင်ရမှာပါဒီတစ်ပတ်မှာတော့စိတ်ဝမ်းမကွဲနဲ့အယုံမလွင်နဲ့အချိန်အစွဲမခံနဲ့ဆိုတဲ့ခေါင်းစဉ်နဲ့
တဦးတယောက်ထဲရဲ့အတွေ့အမြင်တွေကိုခန်းစားတင်ပြထားတာဖြစ်ပါတယ်။နားဆင်ပါရှင်။အားလုံးပဲမင်္ဂလာပါရှင်။ကျမဒီနေ့ဖတ်ပြမယ့်စာမလေးကတော့ကျမကိုယ်တိုင်ရေးတဲ့စာမမဟုတ်ပါဘူးရှင်။ဒီ2023ခုနှစ်မေလ4ရက်နေ့မှာကျမတို့ဒီ88မျိုးဆက်ကျောင်းသားကောင်းဆောင်ဦးမင်းကိုနိုင်ကဒီအင်တာဗျူးတစ်ခုလုပ်ခဲ့ပါတယ်။အဲဒီအင်တာဗျူးရဲ့နာမည်ကတော့88မျိုးဆက်ကျောင်းသားကောင်းဆောင်ဦးမင်းကိုနိုင်နဲ့တွေ့ဆုံခြင်းဆိုတဲ့အင်တာဗျူးဖြစ်ပါတယ်။အဲ့အင်တာဗျူးမှာအဲဦးမင်းကိုနိုင်ပြောခဲ့တဲ့ဒီစကားတွေကိုကျမကကောင်းနှုတ်ပြီးတော့ကျမရေးထားတာဖြစ်ပါတယ်ရှင်။ဒီမှာအဲ့ဒီအင်တာဗျူးကိုခေါင်းဆောင်ပေးထားပါတယ်ရှင်။အဲ့ဒါကဘာလဲဆိုတော့တရုတ်တို့စစ်တပ်နဲ့သွေးစွနဲ့လက်ကိုလက်ဆွဲပြီးနှုတ်ဆက်တဲ့အခါမှာရှေ့ဆက်ပြီးဘာဖြစ်မလဲဆိုတာ။ဟုတ်ကဲ့ပါ။တရုတ်တွေကသွေးစွနဲ့လက်ကိုလက်ဆွဲနှုတ်ဆက်လိုက်ပါတယ်။သွေးစွနဲ့လက်ကတော့မင်းအောင်နိုင်ဖြစ်ပါတယ်ရှင်။ကျမတို့ဒီတာတိုင်ရွာဝက်လက်အနံ့ပါပစီကြီးစတဲ့နေရာ10ခုကပြည်သူတွေကိုဖက်စစ်စစ်တပ်ကအတူလိုက်အပြုံလိုက်ရရဆက်ဆက်တပ်ဖြတ်ပြလိုက်တဲ့အခါမှာတရုတ်ကလာပြီးလက်ဆွဲနှုတ်ဆက်တယ်တောင်ကိုရီးယားကဘန်ကီမွန်ကရှီပီးရောက်လာတယ်ကျမတို့ဒါကိုပြန်ကြည့်လိုက်လို့ရှင်အဲ့ဒါအခုမှမဟုတ်ဘူး88ခရဲကကျမတို့ဒီ1988ခုနှစ်မှာအရေးခင်မှာသွေးတွေစွန်းပြီးတော့တက်လာတဲ့နာဝတာစစ်အစိုးရကိုဘယ်နိုင်ငံကမှအစိုးရလို့အသိမှတ်မပြုတဲ့အချိန်မှာလာပြီးတော့လက်ဆွဲနှုတ်ဆက်တာအဲ့ဒီတရုတ်ပဲဟုတ်တယ်အဲ့ဒီတရုတ်ပဲအဲ့ဒီတရုတ်က1992 AB နဲ့မေလာဒီမှာလေစစ်တပ်ကနိုင်ကျင်းတွေလွတ်ပေးတယ်လို့ပြောပြီးအမှုပညာတွေကိုအရင်လွတ်ပေးတယ်သူတို့ကအဲ့ဒီအမှုပညာတွေကိုအသုံးချပြီးတော့ပြည်သူတွေကိုရအောင်စီယုံတယ်တကယ်တကယ်နိုင်ငံရေးလုပ်တဲ့အရေးကြီးတဲ့နိုင်ငံကိုဥဆောင်နိုင်မဲ့နိုင်ကျင်းတွေကိုကြတော့ဆက်ပြီးတော့ထောင်ချထားတယ်ကျမတို့အခုအခြေအနေကိုကြည့်လိုက်လို့ရှိရင်အတူတူပဲတရုတ်ကလာသွားတယ်လာသွားပြီးတော့905နဲ့မိတဲ့သူတွေကိုလွတ်ပြီးအဲ့ဒီမတိုင်ခင်ကတချံအဲ့ဒီတချံမှာအမှုပညာတွေကိုလွတ်ပြီးပြီးတော့စီးရုပ်တယ်ကြီးလိုက်လို့ရှင်စစ်ကောင်စီကလမ်းအဟောင်းကြီးတွေကိုပဲသုံးနေတယ်အခုပြည်သူကနိုင်နေတာနော်အဲ့ဒါအကြောင်းလို့မင်းအောင်နိုင်ကဟိုလူခေါ်တွေ့ဒီလူခေါ်တွေ့တွေ့နေတာအာပြည်သူတွေကိုလှည့်စားနေတာကျမတို့လောက်ရမှာသုံးချက်ပဲရှိတယ်စိတ်ဝမ်းမကွဲနဲ့အာယုံမလွှဲနဲ့အချိန်ဆွဲမခံနဲ့သူတို့လောက်တာတွေကအစ်စ်တစ်ခုမှမရှိဘူးသူတို့ဟောင်းနှံနေတဲ့ဒီတီဟိုကြီးဟောင်းကြီးကိုပဲတကြော့ပြန်နေတဲ့စစ်တပ်88တုန်းကလေအဲ့လိုတရုတ်ကမြန်မာပြည်ကိုလာပြီးလက်ဆွဲထုတ်ဆက်တယ်အဲ့တော့ဘာဖြစ်လဲစစ်တပ်ကတိုင်းပြည်ကို9နှစ်ဆက်အုပ်ချုပ်တယ်ဒါသူတို့စုတောင်းနေတဲ့ဇလံပဲကျမတို့ဆန္ဒပြတော့ကအော်တဲ့စကားတစ်ခွန်းရှိတယ်88ကဆောက်ထိုးတွေ21မှာလာမထိုးနေမပြီးသေးဘူးကျမတို့လည်းကြံသေးတယ်ဟုတ်ပါတယ်တရားစီရင်ဖို့ကြံသေးတယ်တော်လှန်ရေးမှာတာတဲ့ဘက်မကူပဲဘာပဲဖြစ်ဖြစ်ကို့အသင်းဘက်ကမီးကုံရမ်းကုံစူးစားတဲ့တော်လှန်ရေးသမားတွေရှိတယ်အဲ့လိုရှိဖို့လည်းလိုအပ်တယ်88တုံးနဲ့မတူတာကပြည်သူတွေကစစ်ရေးထဲမှာပါဝင်တာပဲပြီးတော့ကျမတို့ကဒါဟာနောက်ဆုံးတိုက်ပွဲလို့ကြေညာပြီးသွားပြီမပြီးသေးဘူးငါတို့လက်ကျန်နေတယ်
ဒါဟာပြည်သူတွေကစခဲ့တဲ့တော်လှန်ရေးဖြစ်တယ်။ NUG ဆိုတာပြည်သူအနောက်ကိုအပိလိုက်ခဲ့ရတာနော်။ပြည်သူဆိုတဲ့ရေစီးကြောင်ကြီးကိုဘယ်အဖွဲ့အစည်းဘယ်စစ်တပ်မှတားလို့မရဘူး။ပြည်သူရဲ့အသုံးအဖြတ်သားလျင်တရားစီရင်မှုဖြစ်တယ်။အပြစ်လုပ်ထားတဲ့စစ်တပ်ကတော့ပြည်သူရဲ့တရားစီရင်မှုကိုအသေးချခံရမှာဖြစ်တယ်။စစ်တပ်ကခြေဥ်ကိုကာဝယ်ယူပြီးဆက်ပြီးတော့အုပ်ချုပ်နေတယ်။သူတို့ကဘာကြီးပြောလဲဆိုရေးကောက်ပွဲဖွဲ့စည်းပုံညီလာခံအဘညာညာခေါင်းစဉ်ကလာလေးတက်ပြီးလိန်နေတယ်။ပြည်သူတွေကိုလှည့်စားနေတယ်။တိုင်းရင်းသားတွေချာမှထိုးခွဲနေတယ်။သူတို့ဘလောက်ပဲခွဲခွဲဘလို့မလုံးနေပဲပြေးပြေးတကယ်စိတ်သက်ရှိသူတွေကဆက်ပြီးတော်လှန်နေတယ်။ငါတို့တွေအမြဲလက်ကင်ထားရမှာကစိတ်ဝမ်းမကွဲနဲ့အာယုံမလွဲနဲ့အချိန်ဆွဲမခံနဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီမှာခုဖတ်ပြတဲ့စာအုပ်တွေကတော့ကျွန်မကိုယ်တိုင်ရေးထားတာမဟုတ်ပါဘူး2023ခုနှစ်မေလ4ရက်နေ့မှာ88မျိုးဆက်ကြောင့်ကခေါင်းဆောင်ဦးမင်းကိုနိုင်ကအင်တာဗျူးတစ်ခုလုပ်ထားတာဖြစ်ပါတယ်ခုအဲ့ဒီအင်တာဗျူးကိုကျွန်မအကောင့်နှုတ်ပြီးတော့ညဉ့်ဉန်းရေးသားတာဖြစ်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ဘုံဒူးနေ့တိုင်းမှာကျမဒီမြင်းစိမတီရနေပြီးတော့ကျမစောင်းမလေးတွေဖတ်ပြပါမယ်ဒါကြောင့်မလို့နောက်တစ်ပတ်ဘုံဒူးနေ့မှာပြန်ဆုံးကြမယ်နော်ကျေးဇူးအများကြီးတင်ပါရှင်မရှိမိုးရဲ့လေးညိုတန်ဆောင်းမအစီအစဉ်ကိုနားဆင်ခဲ့ရတာပါနောက်ထပ်အပတ်စဉ်ကဏ္ဍတစ်ခုအနေနဲ့တဘာဝရဲ့လက်ဆောင်အစီအစဉ်ကိုနားဆင်ရမှာပါဒီအစီအစဉ်ကတော့တဘာဝအသေးအရွယ်တက်သေးတဥ္ရီကနေရတဲ့ကျမကြီးအတွက်အကျိုးအာဏိတဲ့အကြောင်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့မကြီးရွက်ကနေရရှိတဲ့ကျမကြီးအကျိုးကျေးဇူးတွေအကြောင်းကိုတင်ဆက်ပေးတော့မှာပါနားဆင်ပါရှင်ပြည်သူများအားလုံးမင်္ဂလာပါရှင်။တဘာဝရေးလက်ဆောင်အစီအစဉ်ကနေပြန်လည်ကြဆွလိုက်ပါရယ်။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့မကြီးရွတ်နဲ့တင်ကြမိုင်အကြောင်းကိုတင်ဆက်ပေးသွားမှာပါ။မကြီးပင်ကနွေရာသီမှာဆိုရင်တော့အေးမြအရေးကိုပေးနိုင်ပါရယ်။နွေပူပူမှာမကြီးရိတ်အေးအေးလေးမှာထိုင်ပြီးတော့အကျန်းရည်လေးတောင်းရင်နဲ့အညာတလေးတိုင်းထက်ညက်လေးစားလက်ဖက်တုပ်လေးဝါရတာကတော်တော်လေးကိုအရသာရှိတယ်နော်။အညာငွေ့တက်လေးတွေကတတော့ကိုချစ်စရာကောင်းတာပါ။မကြီးပင်ရဲ့အသုံးတင်းမှုကဒီလောက်နဲ့မပြီးသွားပါဘူး။မကြီးပင်ကအွှတ်အသီးအခောက်တပင်လုံးနီးပါးကအသုံးဝင်ပါတယ်။အခုတစ်ခါမှာတော့နွေရာသီရောက်လာတဲ့အခါမှာရာသီစာတစ်ခုအနေနဲ့စတက်ကြတယ်။မကြီးရွက်ရဲ့ဆေးဘက်ဝင်ပုံအချို့ကိုပြပြပြပါပါ။မကြီးရွက်နှုတ်လေးတွေကတက်သွန်စိန်ပစွန်ချောင်းမဟုတ်မြေပဲမဟုတ်စီစိန်အချို့အငန့်အရသာထည့်ပြီးတုတ်စားကြတာမျိုးရှိသလိုအချင်းဟင်းချက်စားတာမျိုးလည်းရှိပါတယ်။ဘလို့ပဲစားစားစားလို့ကောင်းတာကတော့အမှန်ပါပဲ။မကြီးရွက်မှာပါတဲ့အဟာရတွေကဘာတွေလဲ။မကြီးရမကအခုလိုအာဟာရဓာတ်တွေပါဝင်နေပါတယ်ဗီတာမင် A ဗီတာမင် C ကက်လ်ဆီယမ်တန်ဓာတ်အမြင့်ဓာတ်ပိုတက်ဆီယမ်တို့ပါဝင်နေပါတယ်မကြီးရလေတွေကစားလို့ရင်ကောင်းတာမဟုတ်ပါဘူးကျန်းမာရေးအာနိသင်တူတွေကလည်းအများကြီးရှိပါသေးတယ်မကြီးရရဲ့ဆေးဘက်ဝင်ပုံကစီးစစ်ကိုတက်တာစီနိုင်တယ်မကြီးရကသွေးရင်းသားချမ်းဓာတ်ကိုထိန်းချိပေးနိုင်ပြီးတော့ခန္ဓာကိုယ်ရဲ့အင်ဆူလင်ပမာဏကိုတိုးလာအောင်လှုပ်ဆောင်ပေးပါတယ်နာကျင်ရောင်ရွက်မှုကိုလည်းတက်တာစီနိုင်ပါတယ်မကြီးရကနာကျင်ရောင်ရွက်မှုကိုတက်တာစီနိုင်ပါတယ်ငှက်ဖြားကိုလည်းတက်တာစီနိုင်ပါတယ်။မကြီးရဲ့အစီအနှစ်ကငှက်ဖြားယောဂပုဂ္ဂိုလ်ကောက်ွယ်ဟန်တာပေးနိုင်တဲ့အာနိသင်ရှိပါတယ်။ဂရိနာကိုလည်းတက်တာစီပါတယ်။မကြီးရွက်ပြုတ်ရည်ကဂရိအနာရီကိုတိတိတတ်တာတက်တာစီနိုင်ပါတယ်။နှုတ်ထွက်အားကိုလည်းကောင်းစေပါတယ်။မကြီးရဲ့အစီအနှစ်ကနှုတ်တိုင်းမိခင်တွေကိုနှုတ်ထွက်ကကောင်းအောင်လှုပ်ဆောင်ပေးနိုင်ပါတယ်။ရာသီနာစမနာကျင်ကြိုက်ခဲတာတွေကိုလည်းတက်တာစီနိုင်ပါတယ်။နေဒီဒီခန်းစားရတဲ့လစဉ်တိုင်းနာကျင်ကြိုက်ခဲမှုဝေဒနာတက်တာစီဖို့အတွက်မကြီးရွက်နဲ့မကြီးပင်အခောက်တို့ကိုအသုံးပြုပေးလို့ရပါတယ်။ဂရင်းကျမကြီးအတွက်လည်းကောင်းပါတယ်။ဂရင်းကျမကြီးကလူတိုင်းအတွက်အရေးပါတာပါ။ဒါကြောင့်ဂရင်းအနှံ့ဆိုးကင်းအောင်မကြီးရွက်ကိုစားသုံးပေးလို့ရပါတယ်။သွားကြိုက်သွားနာတာတွေအတွက်လည်းမကြီးရွက်ကိုအသုံးပြုပေးလို့ရပါတယ်။သွေးတုပ်ကိုလည်းတက်တာစေနိုင်ပါတယ်။ဒီကနေ့ခေတ်ရဲ့လူနေမှုပုံစံကအလွယ်တကူသွေးတုပ်ကိုဖြစ်စေနိုင်ပါတယ်။ဒီပြဿနာကကင်းဝင်စေဖို့ဆိုရင်တော့မကြီးရွက်ကိုစားသုံးပေးလို့ရပါတယ်။သွေးတိုးကျအောင်လှုပ်ဆောင်နိုင်မှုကလေဖြတ်နိုင်ခြင်း၊နှလုံးသွေးကြောယောဂါနဲ့အခြားသောယောဂါအမျိုးမျိုးကိုကာကွယ်ရရှိမှာပါ။မ
မကြီးရက်ကအသေးယောဂတွေကိုတက်တာစေနိုင်တယ်လို့အသေးရောင်အတဝါယောဂစီလံချောင်းပိုးဝင်တာလိုမျိုးဝေဒနာတွေကိုလည်းတက်တာစေနိုင်စွမ်းရှိပါတယ်မကြီးရက်ရဲ့ဆေးဘက်ဝင်ပုံကတော်တော်လေးကိုများတာပါဘသူတွေကမစားသင့်ဘူးလေမကြီးရက်ကဆေးဘက်ဝင်တယ်လို့မျိုးလူတော်တော်များများနဲ့တဲ့ပါတယ်အလုံးအကျုံမစားမိဖို့တော့လူပါပဲယောဂအခန်းရှိမယ်ဆေးတစ်ခုကိုတောက်နေရမယ်ဆိုရင်တော့ဆရာဝန်နဲ့အရှင်တိုင်ပင်ပြီးမှစားစီချင်ပါတယ်ကဲခုဆိုလို့ရှိရင်တော့မကြီးရွက်ရဲ့ကျမ်းမာအကျိုးကျေးဇူးအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါ။နောက်လာမယ့်အပတ်တွေမှာဘေတဘောအသီးနှံရဲ့အကျိုးကျေးဇူးအကြောင်းတွေကိုတင်ဆက်ပေးသွားမှာလေးဆိုတာကိုစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့အခုတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေ။ကြည့်ရှုအပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးထူးပါတင်ရှိပါရစေ။ခေါက်မှာတော့အိမ်တွင်းကြံဖတ်မှုတွေပပြဖို့အတွက်အမျိုးသားတွေရဲ့ပဝင်ကူညီမှုတွေကဘလောက်ထိအရေးကြီးသလဲဆိုတဲ့အကြောင်းကိုပြောပြချင်ပါတယ်။ဒါဟာတိတ်ကိုအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်။ဖိုဝါဒကြီးဆိုတဲ့ကျမတို့မြန်မာနိုင်ငံကလူတိုင်းဝိုင်းမှာအမျိုးသားတွေဟာအမျိုးသားအချင်းချင်းပြောတာကိုပိုပြီးနားထောင်အသိမှတ်ပြုကြပါတယ်။အများသောအားဖြင့်အမျိုးသားအိမ်အောင်တဲ့အချင်းချင်းကြားမှာဇနီးမယားကိုချစ်ခင်ကျင်နာပြီးမိန်းမအလုပ်ယောက်ျားအလုပ်ရဲ့လို့မခွဲပဲသူ့ဇနီးတဲ့ရဲ့အလုပ်တွေကိုခွဲယူပေးတဲ့အိမ်မှုကိစ္စတွေကိုဝိုင်းကူလုပ်ပေးတဲ့အမျိုးသားတွေကိုမရကြောက်မိန်းမခိုင်းတာအကုန်လုပ်တဲ့သူဆိုပြီးတစ်ဖက်သားမခံချင်အောင်ဝိုင်းဝန်းစနောက်လှောင်ပြောင်တက်ကြပါတယ်ဒီလိုခင်မွန်းတဲ့တွေကိုဇနီးကိုကျင်နာငှဲ့ညာတက်တဲ့သူအိမ်အလုပ်တွေတာသမီထိန်းကြောင်းတဲ့အလုပ်တွေကိုတာဝန်မခွဲခြားပဲတာဝန်ယူလှုပ်ဆောင်တတ်တဲ့သူဆိုပြီးတော့ချီမွန်လေးစားအားကြတာတွေကအင်မတန်နဲပါတယ်ဒါတွေကအစပိုင်းမှာရိုးရိုးစနောက်တဲ့စကားလို့ထင်ရပေမဲ့လည်းကြာလာတဲ့အခါမှာအဲ့ဒီယောက်ျားကဇနီးတွေကိုအပြစ်တွေမြင်လာပါတော့တယ်အိမ်တွင်ကြံဖတ်မှုတွေဖြစ်လာရင်အမျိုးသားတငယ်ချင်းအချင်းချင်းကြားအပြုတ်သဘောဆောင်ပြီးဖြောင်းပြပေးတာထက်စိတ်ညစ်ရင်အရက်သွားတောက်ရအောင်ဆိုပြီးအရက်ဝိုင်းမှလည်းစားနောက်တလို့အတီလိုလိုနဲ့မိမနိုင်နည်းတွေပြဿနာပိုဖြစ်အောင်လှုပ်ဆော်တဲ့အပြောမျိုးတွေကိုသာပိုပြောတတ်ကြတာပါတကယ်လို့သာအမျိုးသားတို့ကြားမှာဒီလိုအခြေအနေတွေနဲ့အပြုတ်မှုတွေကိုပြောင်းပြန်ပြန်လည်လိုက်မယ်ဆိုရင်ကျမတို့လူတိုင်းဝိုင်းတွေကပျော်ရွှင်မှုတွေကိုအဟန့်အတာဖြစ်စေတဲ့ဒီအိမ်တွင်ကြံဖတ်မှုဆိုတာ80ရာခိုင်နှုန်းလောက်ရော့ချသွားမှာအသေးချပါပဲ။ဒါကြောင့်လင်မယားနှစ်ယောက်အပြန်အလှန်ကူညီပံ့ပိုးရင်းသူတို့အိမ်အောင်ရေးဘဝကိုပျော့ပျော့ဆွေဆွေတည်ဆောက်နေရင်အမျိုးသားတငယ်ချင်းမိတ်ဆွေအချင်းချင်းအဲ့ဒီလိုအိမ်အောင်တဲ့အမျိုးသားတွေကိုလေးလေးနက်နက်ချီးမွမ်းပေးပါလေးစားပေးပါ။အိမ်သူနဲ့ကတောက်ကဆဖြစ်လာတဲ့အမျိုးသားတစ်ယောက်ကိုအကောင်းဆုံးဖြည့်ဆင်းနိုင်တဲ့အိမ်သူနဲ့ကတောက်ကဆဖြစ်လာတဲ့အမျိုးသားတယောက်ကိုအကောင်းဆုံးဖြည့်ရှင်းနိုင်တဲ့နည်းလမ်းတွေပြပေးပါအကြံပေးပါမိသားစုဘဝတွေရဲ့ပျော်ရွှင်မှုတွေကိုဖျက်ဆီးနေတဲ့ဒီအိမ်တွင်အကြံဖတ်မှုတွေညော့နယ်ပပျောက်သွားဖို့ဆိုတာအမျိုးသားတို့ရဲ့ပါဝင်ကူညီမှုကအထူးအရေးကြီးတဲ့အတွက်အမျိုးသားတို့အနေနဲ့အခုကစပြီးပူးပေါင်းပါဝင်ပေးကြမယ်လို့မျှော်လင့်ပါတယ်ရှင်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ 21.1 MHz ကနေပြီးတော့ဖမ်းယူနိုင်စင်နိုင်ပါပြီ။အခုဆက်လက်ပြီး BNN ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကတည်နေတိုင်းရင်းသားတွေအသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုတင်ဆက်သွားမှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇူလိုင်လ4ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ
သတင်းတွေထဲမှာတော့စစ်အုပ်ချုပ်ရေးကြေညာထားတဲ့တင်းသားတွေမျိုးမှာတင်းကူတွေနဲ့တရက်တည်းစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးဘူပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲ၅ကြိမ်ဖြစ်ပွားခဲ့ပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်ထဲမှာမူရစ်စေဝါနဲ့အရက်ဘီယာတွေအပြင်မူရစ်စေတက်တဲ့ပစ္စည်းတဲယူပို့ဆောင်လို့ရှိရင်ထိထိရရောက်အေးအေးယူသွားမယ်လို့ချင်းကာကွယ်ရေးတပ်မင်းတပ်ကကြေညာပါတယ်။တင်းလွှာတွေထဲမှာတော့မောင်တော်ကစခန်းမှုအပါဝင်အရာရှိ၃ယောက်ထွက်ပြေးသွားတဲ့အခြေအနေတင်ပြဖို့ချက်ပြောင်းလဲလာတဲ့စကိုင်းတိုင်းအတွင်းစစ်ရေးဖြူဟာအပေါ်သုံးသက်ချက်နဲ့မြောက်ပိုင်းစစ်ရေးမဟာမိတ်သုံးဖွဲ့ရဲ့ကြေညာချက်အပေါ်လေလာသူတွေကဘလို့သုံးသက်ထားပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်စီအုပ်ချုပ်ရေးကြေညာထားတဲ့တနင်္လာနေ့တိုင်းဒေသကြီးတနင်္လာနေ့မြို့နယ်မှာစူလိုင်လ၂ရက်နေ့တရက်တဲစစ်ကောင်စီတပ်နဲ့ဒေသကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲ၅ကြိမ်ဖြစ်ပွားခဲ့တယ်လို့ပဲ့မလိုက်ပြောက်ကြားတပ်ဖွဲ့တော်ဝင်ရှိသူတွေကတာဝန်တိုင်းကိုပြောပါတယ်။ညောင်ပင်ကွင်းခြေဆိုင်စစ်ကောင်စီချင်းမှန်တက်ရင်ခမရ961ကတကြက်သောခြေရွာထဲကိုစစ်ကြောင်းထိုးလာတဲ့အတွက်တနေကုန်နီးပါတိုက်ပွဲဖြစ်ပွားခဲ့တာပါ။နှစ်ဖက်တိုက်ပွဲကြောင့်တကြက်သောလငုနဲ့တောင်ပင်ခြေရွာအဝင်အနည်းနာကြေးရွာတွေကဒေသခံယာနဲ့ချီပြီးထွက်ပြေးသိမ်းရှောင်နေကြရတာပါစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုဘိတ်ခရိုင်တိုက်ရင်နဲ့ပက်မလိုက်ပျောက်ကြားတပ်ဖွဲ့ဝင် PDF ပူပေါင်းတပ်တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်တနင်္လာရီထဲမှာအခုရက်ပိုင်းတွင်စစ်ကောင်စီဘက်ကတိုက်ရင်အားဖြင့်တင်ပြီးစစ်ကြောင်းထိုးတာရိတ်ခါပို့ဆောင်တာတွေဆက်တိုက်လှုပ်ဆောင်လာနေပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်ထဲမှာတော့မူရစ်ဆေးဝါးအရက်ဘီယာအပြင်မူရစ်စေတက်တဲ့ပစ္စည်းတွေတည်ယူပို့ဆောင်ရင်တော့ထိရောက်စွာအေးအေးယူသွားမယ်လို့ချင်းကာကွယ်ရေးတပ်မင်းတပ်ကဒီကနေ့ထုတ်ပြန်ပါတယ်ဆက်အာနာသိမ်းပြီးတဲ့2021ခုနှစ်တိုက်ပွဲတွေစပြီးတော့ဖြစ်ပွားကလေးကချင်းကာကွယ်ရေးတပ်မင်းတပ်ကစိုးမိုးထိန်းချုပ်ထားတဲ့နယ်မြေတွေမှာမူရစ်စေတဲ့ပစ္စည်းတွေကိုပိတ်ပင်ခဲ့တယ်လို့ဆိုပါတယ်တားမြစ်ထားတဲ့မူရစ်ဆေးဝါးပစ္စည်းတွေကိုတွေးရှိရင်ပထမအကြိမ်ပစ္စည်းတွေကိုသိမ်းပြီးတော့ဖျက်ဆီးတာဒုတိယအကြိမ်အနေနဲ့ဒဏ်ငွေအပြင်ပစ္စည်းတွေကိုသိမ်းမှဖြစ်တယ်လို့တတိယအကြိမ်အနေနဲ့တော့ဖမ်းဆီးအရေးယူတာတွေကိုလုပ်သွားမယ်လို့ဆိုပါတယ်မင်းတပ်မြို့နယ်တစ်ခုလုံးမှာမူရစ်ဆေးဝါးအရက်သေးစားရော့နယ်ကင်းစင်ရေးအများပြည်သူနဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့မင်းတပ်တို့ပူးပေါင်းဆောင်ရွက်နေတာကြောင့်ပြည်သူတွေအားလုံးပူးပေါင်းပါဝင်ပေးကြဖို့ချင်းကာကွယ်ရေးတပ်မင်းတပ်ကနှိုးဆော်ထားပါတယ်ရခိုင်ပြည်နယ်မှာခုနှစ်သွေးလွန်တုတ်ကွေးယောဂါဖြစ်ပွားတဲ့လူဦးရေ400ကျော်လာပြီလို့စွန်လ30ရက်နေ့ထိကောက်ယူထားတဲ့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနစီရင်ရာသိရပါတယ်သွေးလွန်တုတ်ကွေးယောဂါဖြစ်ပွားတဲ့သူတွေကတော့ကြောက်ဖြူမြို့နယ်က104ဦးစစ်တွေက66ဦးတောင်ကုတ်က63ဦးအပါဝင်တခြားမြို့နယ်တွေက9ဦးပါဝင်တယ်လို့ကျန်းမာရေးဝန်ထမ်းတဦးစီကနေသိရပါတယ်ဖျားနာနေတဲ့သူတွေထဲမှာအသက်တနည်းအောက်ကနေအသက်30ကျော်ထိလူဦးရေ20ခန်းအသက်တနည်းကနေ၄နှစ်ထိလူဦးရေ140ကျော်ခန်းအသက်၄နှစ်ကနေ9နှစ်ထိလူဦးရေ160ကျော်အသက်10နှစ်ကနေ14နှစ်ထိလူဦးရေ30ကျော်နဲ့အသက်15နှစ်အထက်လူဦးရေ10ကျော်ခန့်ပါဝင်တယ်လို့သိရပါတယ်သွေးလွန်တုတ်ကွေးယောဂါဟာရေကြီးရေကြိုင်တွေမှာပေါက်ဖွားတဲ့ချင်ကြအကိုက်ခံရမှုကတဆင့်ဖြစ်ပွားတာကြောင့်ပြင်းထန်စွာဖြစ်ပွားလို့ရှိရင်လူပါတည်ဆင်းနိုင်တဲ့ယောဂါဖြစ်တယ်လို့သိရပါတယ်ဒီကနေ့ဇူလိုင်လ4ရက်နေ့မနက်2နာရီဝင်းကျင်လောက်မှာဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းစစ်ပေးဆောင်စခန်းတနေရာကိုဘုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်သွားတယ်မိသားစုဝင်3ယောက်တည်းကအသက်2နှစ်နဲ့10လအရွယ်ကလေးငယ်လေးဟာစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့အနီးနားကစစ်ပေးဆောင်တယောက်ကပြောပါရယ်စစ်ကောင်စီကလေရင်နဲ့4ကြိမ်လောက်ပစ်ခတ်ခဲ့ပြီးစစ်ဆောင်စတင်ကြောင်းနဲ့စစ်ဆောင်တဲတချို့လည်းပျက်စီးခဲ့ရပါတယ်လက်ရှိမှာတော့အဲ့ဒီစတင်ကြောင်းကိုယာယီပိတ်ထားလိုက်ရတယ်လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့စစ်ပေးဆောင်တွေဒေသခံတွေရှိတဲ့နေရာတွေကိုစစ်ကောင်စီကအကြောင်းမဲ့ပြစ်ခတ်တိုက်ခိုက်နေတာကြောင့်စစ်ပေးဆောင်တွေစိုးရိမ်ထိတ်လန့်နေကြပြီးတောထောင်တွေထဲမှာရွှေ့ပြောင်းနေထိုင်ကြသူတွေလည်းရှိနေပါတယ်ခရနီပြည်နယ်ထဲမှာတော့စစ်ကောင်စီကအရက်သားတွေရှိတဲ့နေရာကိုမကြာခဏဘုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားသေဆုံးမှုတွေလည်းရှိနေပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်မောင်တော်မြို့နယ်ကနေကြားဆောင်ရဲစခန်းကစခန်းမှုအပါအဝင်ရရှိ3ယောက်ဟာတက်ကိုစွန့်ပြီးထွက်ပြေးသွားကြပါတယ်။အသေးစိတ်အခြေအနေကိုတော့နရင်ဂျရာအင်းမြတ်ခိုင်ကဒေသခံတွေကိုမေးမြန်းပြီးတော့တင်ဆက်ပေးထားပါတယ်။နေမြင့်ကနေချဆောင်ရဲစခန်းဟာမောင်တော်မြောက်ပိုင်းငခုရကျေးရွာမှာတည်ရှိပြီးမနေ့ကညအရှိန်ထွက်ပြေးသွားတာဖြစ်ပါတယ်။တက်စခန်းကစွန့်ခွာထွက်ပြေးသွားသူတွေရဲ့နာမည်တွေကိုမသိရပါပေမဲ့အဲ့ဒီစခန်းကစခန်းမုံအမှုစစ်အရာရှိတဦးနဲ့ဗိုလ်လေးတဦးတို့ဖြစ်တယ်လို့ငခုရကျေးရွာသားတဦးကအတည်ပြုပြောဆိုပါတယ်။သူတို့နာမည်ကတော့မသိရသေးဘူး။ရကလေးထွက်ပြေးလက်ခဇာကတော့မှန်ရဲ့။ဇာကထွက်ပြေးလက်ခရဲ့ဆိုဇာကအခုချိန်တည်းအတိအကျမသိရသေးဘူး။တက်စကန်စွန့်ခွာထွက်ပြေးသွားတဲ့အရာရှိတွေအထဲမှာဘိုးလေးဆိုသူဟာဇနီးဖြစ်သူကိုပါတပါးတည်းခေါ်ဆောင်သွားခဲ့ပါတယ်။အခုလိုထွက်ပြေးမှုဟာပြီးခဲ့တဲ့နှစ်အတွင်းမောင်တော်မြို့နယ်မှာဖြစ်ပွားခဲ့တဲ့ဓမြမုံတစ်ခုနဲ့ပတ်သက်ပြီးမွတ်စလင်ကျေးရွာအုပ်ချုပ်ရေးမှုတဦးကိုကွင်းဆက်တရခန်အဖြစ်ဖမ်းဆီးထားတဲ့အမှုနဲ့ပတ်သက်နေတယ်လို့တက်တွင်းသတင်းရင်းမြစ်တွေအရသိရပါတယ်။အဲ့ဒီဖန်စီခံရတဲ့တရခန်ဦးရှင်ကြကြေးရွာအုပ်ချုပ်ရေးမှုဦးစီရဲဟာမနေ့ကညကငခုရစခန်းကနေထွက်ပြေးလွတ်မြောက်သွားတဲ့အတွက်ကြောင့်တောင်ပေါ်ရှိတဲ့နေချာဆောင်ရေးအရာရှိ၃ဦးဟာလည်းထွက်ပြေးသွားတာဖြစ်နိုင်တယ်လို့သုံးသပ်ကြပါတယ်။နေမြင့်ကငခုရနေချာဆောင်ရေးကင်းစခန်းမှာအင်အား၄၀လောက်ရှိပြီးလက်ရှိနေလေပိုင်းအခြေအနေအရစစ်ကောင်စီတပ်ကအင်အားအလုံးအင်းနဲ့လှုပ်ရှားသွားလာနေမှုတွေကိုတွေ့မြင်ရတယ်လို့ဒေသခံတွေကပြောပါတယ်။စကိုင်းတိုင်းအတွင်းစစ်ကောင်စီရဲ့ထိုးစစ်တွေကပျောက်ကြားစစ်အသွင်ဆောင်လာနေပြီးကာကွယ်ရေးတပ်စခန်းတွေခက်ဆိတ်ဆိတ်စီးနှင်းခံနေရပါတယ်။အခုချိန်မှာလုံခြုံရေးဟာအရေးကြီးလာနေတယ်လို့လည်းကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်တွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါတယ်။အာဏာသိမ်းပြီးနောက်ပိုင်းနှစ်နှစ်ကျော်ကာလအတွင်းအထက်အညာဒေသဖြစ်တဲ့စကိုင်းတိုင်းဟာစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်ခံရမှုအများဆုံးဖြစ်တယ်လို့နေရှင်ဆိုလိုနေရာအနက်မှာတိုက်ပွဲဖြစ်ပွားနေရာကနေပြီးခဲ့တဲ့လမှာတော့ကာကွယ်ရေးတပ်ဖွဲ့ဝင်စခန်းစီးနှင်းခံရမှုတွေဟာခက်ဆိတ်ဆိတ်ဖြစ်လာနေပါတယ်။ KNG သတင်းဌာနကနေစူးစီးထားတဲ့အချက်လက်တွေအရပြီးခဲ့တဲ့လ25ရက်နေ့ကစကိုင်းတိုင်းစကိုင်းမြို့နယ်ကင်းတော်ရွာကကာကွယ်ရေးတပ်စခန်းတစ်ခုစီးနှင်းခံရပြီးတပ်ဖွဲ့ဝင်18ဦးသေဆုံးခဲ့ရတယ်လို့28ရက်နေ့မှာတော့စကိုင်းနယ်ဝက်လက်အဆက်မှာရှိတဲ့တလိုင်းကျွရနာကကာကွယ်တပ်စခန်းတနေရာခြုံကိုတိုက်ခိုက်ခံခဲ့ရတဲ့အတွက်တပ်ဖွဲ့ဝင်14ဦးသေဆုံးခဲ့ပါတယ်။ဒီလိုစခန်းတွေစီးနှင်းခံရပြီးကာကွယ်တပ်ဖွဲ့ဝင်တွေအစုလိုက်အပြုံလိုက်ခက်ဆိတ်ဆိတ်တိုက်ခိုက်ခံလာရတာဘာကြောင့်ပါလဲ။ဒီကိစ္စနဲ့ပတ်သက်ပြီးစကိုင်းမြို့နယ်စကိုင်းခရိုင်တယင်းတုံးကတာဝန်ရှိသူတူပြောတာကတော့ကျွန်တော်အခုဖြစ်သွားတဲ့ဖြစ်စဉ်တိုင်းလို့နော်သူတို့ကပြန်ပြီးကြောက်ကြပြေပါတုံးတော့ပေါ့ဗျာ။ကျွန်တော်ကအဖြစ်အပျက်ဒီကြောက်ကြောက်ကျွန်တော်အခုဒီတရားကိုကျွန်တော်တို့ဒုတိယရင်မျိုးပါပါတော့ခါရကမှမနေ့ကတည်းကလည်းကျွန်တော်တို့ပြောရင်ဒဏ္ဍာရီပါပါရမှုရှိပါတယ်။အဲဒါကတော့လုံးကြံခါရလိုမျိုးဖြစ်သွားပါလား။ရှစ်ကောင်စီတက်ဟာပြီးခဲ့တဲ့မေလလကုန်ပိုင်းကနေစပြီးကာကွယ်တက်စခန်းတွေရဲ့တည်နေရာတည်တည်ကြကြကိုရရှိပြီးမှသာစစ်စင်ရေးတွေလှုပ်ဆောင်လာတာဖြစ်တယ်လို့အရင်လိုများများဆဆမတုံးပဲပျောက်ကြားစနစ်နဲ့ဝင်ရောက်တိုက်ခိုက်တာတွေရှိလာတဲ့အပြင်ကာကွယ်တက်ဘက်မှာတစ္ဆာဖောက်တဲ့သူတွေရှိနေလို့အခုလိုဝင်စည်းခံရတာဖြစ်နိုင်တယ်လို့စကိုင်းတိုင်းမှာအခြေစိုက်ထားတဲ့ပြောင်းလင်ခရိုင်ငကနီပျောက်ကြားတက်ဖွဲ့ကတာဝန်ရှိသူတူကပြောပါတယ်။ဒီကားကတော့ကျွန်တော်တို့ဆိုလည်းတက်ဖွဲ့ဘက်ကအင်းတော့စားမှုလေတချို့တွေကတော့ပါဝင်လာပေါ့ပြီးလို့ရှိရင်ဒီလာတဲ့စစ်ကြောင်းမှဆိုလို့ရှိရင်လုံးဝလုံးဝအတွင်းလုံးဝစနစ်တကျနဲ့လာတဲ့ဟာကိုလုံးဝလုံးတက်နေကြဗျ။ဟိုကောင်းဆိုတော့ဒီလိုင်းလေဒီလိုင်းလေဆိုတော့ကသူကိုကင်းနေရှိတဲ့နေရာကိုသူလုံးဝအပြောက်လာနိုင်တယ်ဒီလိုရှိရင်ဒီနေ့ရှိတဲ့နေရာလာနေတဲ့သူမိုင်းဝင်းနေဘူးသူကြောလာနိုင်တယ်ဒေါ်လာကြီးအဖို့တွေကအဲ့လိုမျိုးတစ္ဆောက်တူပါဘူးရှိသူဒီကြိုးတုံးနေမိရဗျဒါအပြင်စစ်ကောင်စီတပ်ကမြေပြင်မှာလည်းဗျူဟာပြောင်းလဲပြီးစစ်ရေးလှုပ်ရှားလာတယ်လို့ကာကွယ်တပ်တွေကဆိုပါတယ်ဒါကြောင့်ကာကွယ်တပ်ဖွဲ့တွေအနေနဲ့လုံခြုံရေးကိုအဓိကဦးစားပေးတဲ့ကြောင်းဇီရိုပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ဗိုလ်တပ်ကြီးကအခုလိုပြောပါတယ်ကျွန်တော်တို့ဒီမြေမှာအားနဲ့ပြဖြစ်နေတာတွေကအဓိကကင်းပေါ့နော်ဟုတ်ပါကျွန်တော်တို့အဓိကကင်းနေပို့နေကြတယ်ပေါ့နော်နောက်သတင်းလေးတွေနောက်ကြတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ကျွန်တော်တို့လက်နဲ့ကင်ထားတဲ့အဖွဲ့တွေကအဲကျွန်တော်တို့အမြဲတမ်းသတိရှိနေရမှာပေါ့ဗျာကင်းဆိုရင်ကင်းသတိပေါ့သတင်းဆိုရင်လည်းသတင်းသတိနဲ့အမြဲတမ်းတက်ကြွရှိနေရမှာပေါ့ချက်မားတာနဲ့ကျွန်တော်တို့ဘက်ကခံရနိုင်တယ်ပေါ့နိုင်ငံကနေလာရောက်ရင်းနှီးမြှုပ်နှံတဲ့စီမံကိန်းတွေအပေါ်နောက်ဆက်ဖြည့်ဆည်းသူတွေကိုထိရောက်စွာအရေးယူသွားမယ်ဆိုတဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ပူးတွဲကြေညာချက်ဟာတရုတ်စီမံကိန်းတွေကိုကာကွယ်ဖို့နဲ့တရားဝင်အစိုးရအဖြစ်ပုံဖော်ပေးတာလို့နိုင်ငံရေးအကဲခတ်တွေကသ
tungtak cha cha bari. Atin say goro tanluin time ga Christina ga Suzy cha bari. Nyamanan yam yang bain di da dwe maan shi de. Ten chou nemi rui ne. Lo sha nemi drink. Ajan pa mu ne ya zuwe mu julon tu re gu. A ye yu duan me lu. Da yin da la na gaya pwe si. Ni na maha mei tong pwe ga. Zulain la diya ni ma buru e jenya bari. Maha mei tong pwe ye jenya jama. နိုင်ငံတကာကနေလာရောက်ရင်းနှီးမြှုပ်နှံတဲ့စီမံကိန်းတွေအပေါ်နောက်ဆက်ဖြည့်ဆည်းသူတွေကိုထိရောက်စွာအရေးယူသွားမှာဖြစ်သလိုအဲ့ဒီရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီဒါမှမဟုတ်ပုဂ္ဂိုလ်တွေအပေါ်အနောက်ဆက်ပေးတာစကြေးတောင်းတာစတဲ့ပြမှုအကျိုးလွန်သူဘယ်သူကိုမဆိုဥပဒေအရရေးယူဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားတာပါနိုင်ငံရေးလေလာတုံးသက်သူဦးတန်းစိုးနိုင်ကတော့ ဒီထုတ်ပြန်ချက်ဟာညီနောင်တုံးဖွဲ့ရဲ့ဒေတာစိုးမုံမှုအပေါ်အောက်ချုပ်ရေးကိုစီးစနစ်ကြအောင်လှုပ်ရင်းနဲ့တရုတ်အကျိုးစီးပွားကိုကာကွယ်ဖို့ဖော်ပြတာလို့သုံးသပ်ပါတယ်ဒီပါရင်းနှီးမြုပ်နှံမှုဆိုတာကိုအမိခံပြီးတော့ပြည်တွင်းမှာကျွန်တော်တို့လူကုန်ကူးမှုတွေပါလုပ်နေတယ်တကယ်ညီဝရှိကုတ်ကူတို့ဒါမဲ့အဲ့ဒါတွေကလည်းဒီတရုတ်စိုးကနဲ့တိုက်ရိုက်မပတ်သက်ပြီးမြေတရုတ်
ောင်သုံးဖို့အနေနဲ့သူတို့ဒေသဆိုင်ရာစိုးမိုးမှုအပေါ်မှာအခြေခံပြီးသူတို့အုပ်ချုပ်ရေးကိုပို့ပြီးတော့တင်းတင်းကြပ်ကြပ်နော်စီစနစ်ကြအောင်ဆောင်ရွက်သွားရင်းနဲ့တစ်ချိန်တည်းမှာပြုစုကျူးစီးပွားတွေကိုကာကွယ်သွားဖို့ဆိုရက်သဘောထားရှိကြောင်းပေါ်ပြတယ်လို့ကျွန်တော်တို့ယူဆပါတယ်တရုတ်ရေးကျွမ်းကျင်သူဒေါက်တာလှကျော်စောကတော့မြောက်ပိုင်းဒေသမှာတရုတ်နိုင်ငံသားတွေနဲ့ပြည်တွင်းကလူတွေပေါင်းပြီးရာဇဝတ်မှုတွေကျူးလွန်နေတဲ့အပေါ်တရုတ်အစိုးရကဖိအားပေးဖြေရှင်းခိုင်းတာဖြစ်သလိုအုပ်ချုပ်ရေးတည်ထောင်ထားတဲ့ညီနောင်သုံးဖွဲ့အနေနဲ့တရားဝင်အစိုးရအဖြစ်ပုံဖော်ချင်တာလို့သုံးသပ်ပါတယ်။ဒီကဒီလိုပြအဲ့ဒီဗမာပြည်မြောက်ပိုင်းမှာဟိုတရုတ်ကခနင်းပြူတဲ့ဂိုင်းတွေအားရှုံနေတယ်လေ။အဲ့တော့အဲ့ဒီဂိုင်းတွေနဲ့ဗမာပြည်ကလူတွေနဲ့ပေါင်းပြီးတော့ခနင်းပြူတာဖြစ်တော့တချို့ကထင်တာအဲ့သူတို့အဖွဲ့တွေနဲ့တရုတ်တွေနဲ့ပေါင်းပြီးလုပ်တယ်လို့ထင်ကြတာဖြစ်တာပေါ့နော်နိုင်ငံတကာမှာလည်းခင်ဗျားတွေ့လားမသိဘူးအဲ့ဒါတွေပါစီတွေ့တော့သူတို့အဲ့ချက်မှာမပါပါဘူးဆိုတာကိုပြောချင်တာလည်းပါတယ်ထင်တယ်ကြည့်ရတာနောက်ပြီးတော့အဲ့တရုတ်ပြည်ကလည်းသူတို့ကိုဖိအားပေးတာပါတယ်ဗျာသူတို့ခြေထဲမှာခြေကုပ်ယူပြီးရှုပ်နေကြတယ်ဂျပန်ကြီးလေနောက်အဲ့ဒေသတွေမှာသူတို့ဟိုကလည်းအုပ်ချုပ်ရေးတည်ထောင်ထားပြီးသူတို့ကတရုတ်အစိုးရဆိုတဲ့ပုံလဲဖော်ချင်တာပါတာပေါ့အဲ့ဒါတွေပါပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေထိန်းချုပ်ထားတဲ့မြန်မာနိုင်ငံမြောက်ပိုင်းတရုတ်မြန်မာနယ်စပ်ဒေသတွေမှာတရားမဝင်လောင်ကစားကာစီနိုလုပ်ငန်းတွေကြီးစိုးသလိုလူကုန်ကူးမှုနဲ့အွန်လိုင်းကနေလိမ်လည်မှုတွေကလည်းကြီးထွားလာနေတာပေါ့ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ရခိုင်တပ်တော် AA တန်းပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်ကိုကန့်အဖွဲ့ MNDAA တို့ထိန်းချုပ်လှုပ်ရှားနေမြေဟာအိနေချင်းတရုတ်နိုင်ငံနဲ့ထိစပ်နေတဲ့အတွက်ကောင်းမွန်တဲ့ဆက်ဆံရေးတွေရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လဆန်းတုန်းကတရုတ်ဂျာဝင်ညှိနှိုင်းမှုအရာညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးရေးကော်မတီ NSBNC တို့ရှမ်းပြည်နယ်အရှေ့ပိုင်းအထူးဒေသလေးမိုင်းလာမြို့မှာတွေ့ဆုံခဲ့ကြပေမဲ့ရလဒ်မထွက်ပဲဆွေးနွေးပွဲပြတ်သွားခဲ့ပါသေးတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းရင်းသားသတင်းတွေနဲ့တိုင်းရင်းသားအစီအစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုနားဆင်ကြကြရတာပါ။ကျမတို့မြစီမောရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်မတွေ၊စက်သွင်းပြီးမြတ်ချက်တွေနဲ့ပတ်သက်ပြီးတော်တော်ရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမောရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။တော်တော်ရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်းဝေးပြီးကိုစိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေတဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြားကြတဲ့အားလုံးကျေးဇူးတင်ပါတယ်ရှင်